ဖုန်းထုတ်တဲ့ကုမ္ပဏီတွေကဖုန်းတွေရောင်းတဲ့နေရာမှာ strategy အမျိုးမျိုးနဲ့ရောင်းတာကျွန်တော်မြင်ဘူးရယ်ပေါ့နော်တချို့တွေကကြတော့ price to performance လို့ခေါ်တဲ့ဖုန်းကိုဈေးသက်သက်သက်သာနဲ့ရောင်းတယ်နောက်ပြီးဖုန်းထဲမှာ specification ကောင်းကောင်းနေထည့်ပေးတယ်နောက်ပြီးဒီထဲမှာဒီ UI ထဲမှာကြောင်းညာဘာညာထည့်ပြီးရောင်းတဲ့ပုံစံနဲ့တွေ့ဘူးတလို့တချို့ဖုန်းတွေကြတော့လည်းဖုန်းတွေကဈေးကြီးတယ်ဒါပေမဲ့သူ့ရဲ့ big quality တွေအထဲမှာတုံးပေးထားတဲ့ component တွေကအစမခိုမကတ်ပဲနဲ့ပေါ့နော် quality ကောင်းကောင်းနဲ့ရောင်းပေးရအောင်လည်းတွေ့ဘူးတယ်ဒါပေမဲ့ဒီနေ့ကျွန်တော်ပြောပြပေးမယ် CMF Phone 1ကြတော့ခုနအချက်နှစ်ချက်လုံးနဲ့မတူတဲ့ strategy တစ်ခုကိုသွားထားတာကိုကျွန်တော်သတိထားမိတယ်။ဆိုတော့ဒီနေ့ဗီဒီယိုအတွက်ကျွန်တော် review နဲ့ကူညီပေးထားတော့ဖုန်းမနေပြီးကူညီပေးထားတာပါ။ဆိုတော့ဒီ CMF Phone နဲ့ပတ်သက်ပြီးတော့ဝယ်ချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်စင်းလုံးတိကျစုံစမ်းချင်တာပဲဖြစ်ဖြစ်ကျွန်တော်ကပြန်မှာ tag တွေ့ပေးထားတဲ့ဖုန်းမ page မှာတော်ရုံမင်းစုံစမ်းဝယ်ယူအပ်ပြလို့ရပါတယ်။ loss ကျွန်တော်တိရတော့ကတော့ဒီ CMF Phone 1ရဲ့ base model က12သိန်းဝန်းကျင်လောက်ကနေစမယ်လို့သိရတယ်။okay အဲ့တော့အရင်ဆုံးကျွန်တော် CMF ဆိုတာကတချို့သူတွေအတွက်နည်းနည်းသိနေလိမ့်မယ်ဆိုတော့ဒီ CMF ဆိုတဲ့အကြောင်းလေးကိုကျွန်တော်အရင်ဆုံးပြောပြမယ်တကယ်တမ်း CMF ဆိုတာကနေတဲ့ဖုန်းတွေကိုထုတ်တဲ့ brand ကုမ္ပဏီကနေပြီးတော့ sub brand တစ်ခုအနေနဲ့ပြန်ထုတ်လိုက်တဲ့ brand ပေါ့နော်ဒီနေတဲ့ဖုန်းဆိုတဲ့ဟာကလည်းကျွန်တော်နဲ့အရင်အစိမ်းကြီးမဟုတ်ဘူးဒီနေတဲ့ဆိုတဲ့ brand ကိုတည်ထောင်ခဲ့တဲ့ CEO ခါပေဆိုတဲ့သူကဟိုအရင်တော့တချို့မသိသေးတဲ့သူတွေအတွက်ပြောပြပါတော့ TV သားတွေလည်းရှိနေမယ်ကျွန်တော် OnePlus ဖုန်းတွေကိုထုတ်တဲ့နေရာမှာ co-founder အနေနဲ့ပါဝင်ခဲ့တဲ့သူတယောက်ဆိုတော့အဲ့ဘဲကထုတ်တဲ့ဖုန်းတွေကတခြားဖုန်းတွေနဲ့အပြိုင်ဘက် competitor တွေနဲ့မတူရဲ့ strategy တွေနဲ့အမြဲထွက်လာလေးရှိရဲ့အတွက်သူထုတ်တဲ့ဖုန်းတွေကအမြဲလိုစိတ်ဝင်စားခြင်းလည်းခံရတယ်အဲ့ OnePlus ကြောင့်ဆိုရင်သူတို့ online ကရောင်းတယ်ဈေးသက်သက်တသားနဲ့ရောင်းနိုင်ဒါဒီ specification လည်းကောင်းကောင်းထည့်ပေးတယ်ဒါအောင်မှကျွန်တော်တို့ software experience အကောင်းဆုံးအဲ့ကျွန်တော်တော်တော်လေးကောင်းနေပေါ့နော်အဲတခုကိုပေးလိုက်တဲ့အခါကျတော့တော်တော်လေးပေါက်သွားခဲ့ရပေါ့နော်အဲ့ OnePlus ပြီးသွားတဲ့အခါမှာဒီ netting back ကိုရောက်တဲ့အခါကျတော့လေကျွန်တော်တို့ဒီ software experience ကောင်းကောင်းပေးတဲ့ UI တခုကိုသူထည့်ပေးတယ်အဲနောက်ဒီ glyph interface ပေါ့နော်နောက်ကျောဘက်မှာ milling နဲ့ပုံစံပေါ့နော်ဒါ milling နဲ့ပုံစံဆိုတာကလည်းတခြား gaming phone တွေလိုမျိုးပုံစံမဟုတ်ဘဲねကျွန်တော်တို့ notification ဝင်လာဘာညာပေါ့နော်အဲ့ကနေစရလို့ပဲပြောရမှာပဲအဲ့ပုံစံလေးနဲ့သူထုတ်ခဲ့တဲ့နေရာမှာလဲနောက်ဆုံးထွက်ခဲ့တဲ့ netting 2A ဆိုရင်global မှာတော်တော်လေးပေါ်ရောက်အောင်မြင်သွားတာကိုတတိထားမိတယ်။ဒီ CMF phone 1မှာကြတော့နောက်ထပ်မတူညီတဲ့ strategy တစ်ခုကိုသူသုံးလာရပါတော့။ကျွန်တော်ဒီနောက်ကျောဘက်ကိုဖြုတ်ပြီးတော့ဒီ back panel တစ်ခုကိုလဲလို့ရမယ်။နောက်ထပ်တခြား accessories တွေကိုထပ်ထပ်လို့ရမယ်ဆိုတဲ့ပုံစံနဲ့ထွက်လာတာ။အဲ့အပြင်မှာဒီ phone ရဲ့ဈေးနှုန်းကကျွန်တော်မြန်မာငွေနဲ့သာ12သိန်းဖြစ်နေတာပေါ့နော်။ဒေါ်လာနဲ့ဆိုရင်သူဒေါ်လာ199 200ဒေါ်လာ200နဲ့စပြီးရောင်းပေးနေတာဆိုတော့ global မှာသူ့မှာပါလာတဲ့ spec တွေကြောင့်လဲ global မှာနာမည်ကြီးသွားခဲ့တယ်။တစားတဲ့ဒီဖုန်းကိုကျွန်တော်နှစ်ပတ်လောက်ဆန်းပြီးတဲ့အချိန်မှာသူသွားကျင်တဲ့ပုံစံကဘလို့လဲဆိုတဲ့အဖြေကလည်းတန်းထွက်လာတယ်။တကယ်တမ်းဒီဖုန်းကိုကျွန်တော်ခုနကပြောလိုမျိုးပေါ့နော်ဒီ base model ကိုဝယ်မယ်ဆိုရင်ကျွန်တော်ကြားတင်တာကဒေါ်လာ200ဆိုတော့ဒီ netting company အနေနဲ့ဒီ CMF အနေနဲ့ဒီဒေါ်လာ200နေပြောသူတို့အမျက်အများကြီးရောကြံပါမဟုတ်ဘူး။အဲ့တော့ဘလို့လုပ်လဲဆိုတော့သူတို့ကဒီဖုန်းကိုရောင်းလိုက်တယ်ရောင်းပြီးတည်တိုင်အောင် customer ရဲ့စီကပတ်စံထည့်ယူလို့ရတဲ့ပုံစံတစ်ခုကိုသူတို့တုံးချလိုက်တယ်ဘာလို့လဲဆိုတော့ဒီနောက်ဘက်ကကာဗာတွေတခြားတက်လို့ရတဲ့ accessories တွေကိုတည်တန့်ထည့်ရောင်းပြီးမှဆိုတော့ကိုကပတ်စံတနိုင်တလောက်ကိုကစိတ်ပိုင်ရင်ပါတလောက်ကိုရားရင်ရားတလောက်ပေါ့နော်ပတ်စံထက်ကုန်မဲ့အနေထားမှာရှိတယ်ဥပမာကျွန်တော်ကဒီနောက်ကျောဘက်ကဒီ back pan နဲ့ရအမဲအောင်ယူမကြိုက်ဘူးလိမ်မောင်အောင်ပြောင်းမလားအပြိုင်အောင်ပြောင်းမလားသူထုတ်ပေးတဲ့အယောင်တွေတည်းဟာစိတ်ကြိုက်ကြိုက်တဲ့ဟာကိုပြောင်းလို့ရတယ်အဲ့အတွက်တစ်ခုကိုထောက်ဝယ်မယ်ဆိုရင် $35 ကျမယ်ဒီမှာငွေနဲ့ဆိုရင်တော့တသိန်းခွဲဝန်းကျင်လောက်တသိန်း2000တသိန်း3000ဝန်းကျင်လောက်ထိကြာမှာပေါ့နော်အဲ့အမှမဟုတ်သေးဘူးပေါ့နော်ကျွန်တော်ဒီအောက်မှာကြိုးလေးလမ်းရယ်လေးတက်မလားဒါမှမဟုတ်အဲဒီမှာစတန်လေးတက်မလားဒါမှမဟုတ်ဒီမှာကတ်ဟိုဒါလေးတက်မလားထောက်ဝယ်လို့ရရင်သူထက်ရောင်းပေးတယ်အဲ့အတွက်တစ်ခုကို $25လောက်ကြာမယ်ကျွန်တော်မြန်မာငွေနဲ့တွက်မယ်ဆိုရင်တော့တသိန်းဝန်းကျင်လောက်ထိထက်ကြလိမ့်မယ်ဆိုတော့ဗျာသူ့မှာဖြုတ်လဲလို့ရတဲ့ဒီကာဗာတွေနောက်ပြီးတော့ဒီ accessories ရဲ့အကုန်လုံးကိုကျွန်တော်ထပ်ပြီးဝယ်မယ်ဆိုရင်ကုန်ကြမဲ့ပတ်စံကdollar 180ဝန်းကျင်လောက်တည်းရှိတယ်။ဆိုတော့ဒီဖုန်းရဲ့တန်ဖိုးက dollar 200အဲ accessories တန်ဖိုးက dollar 180 dollar 180ဆိုတာအခုလက်တလောထွက်ပြီးသား accessories တွေပဲရှိအောင်မှာပေါ့နော်။နောက်ထပ် accessories တွေထပ်လာလို့ကိုကကြိုက်လို့ထပ်ဝယ်ရင်လည်းထပ်ကုန်အောင်မှာဆိုတဲ့သဘောမှာရှိတယ်။ဆိုတော့ကိုရိုင်းရင်ရတဲ့လောက်အဲဒီဖုန်းကိုဝယ်ပြီးရင်ပတ်စံထပ်ကုန်နိုင်ခြင်းအများကြီးရှိတယ်။ဆိုတော့ CMF ဖုန်းသွားထားတဲ့ target ကဒီဖုန်းကို customize လုပ်လို့ရတယ်ဆိုတော့အမြင်တစ်ခုကိုကျွန်တော်ရိုက်ထည့်ပေးထားတယ်။ဒါပေမဲ့ကျွန်တော်ဘက်ကပြန်တွေးရမှာဟုတ်ပြီ customize တော့လုပ်လို့ရပါတယ်ပေါ့နော်။ဟော customize လုပ်လို့ရတဲ့နေရာမှာဘာတွေလုပ်လို့ရမလဲဆိုတော့ခုနကကျွန်တော်ပြောရဲဒီ back plate လဲလို့ရမယ်ဒီ accessory တွေထပ်တက်လို့ရအပြင်ကိုဘာမှမပို့ဘူး။အဲ့အတွက်ဘာပို့မိုက်သွားမလဲဆိုတော့ကျွန်တော်ဒီ cover ကြီးဆုတ်သွားလို့ရှင်ဖြုတ်ပြီးတော့လဲလိုက်လို့ရတယ်။နောက်ပြီးတော့ကန်ရတာမရိုးတော့ဘူး။အဲ့လောက်ပဲဘာလို့လဲဆိုတော့သူ့မှာပါလာတဲ့တခြား accessories တွေဆိုတာဒီ lens ရဲ့ဆိုရဲကြိုးကြီးလဲကျွန်တော်ဆိုရင် $25 ပေးပြီးဝယ်မှာမဟုတ်လို့ဒီ kickstand တွေကလဲဘယ်လိုပြောမလဲ
ဘာမှအထူးစိမ်းကြီးဟုတ်မနေဘူးဗျာနောက်ကတ်ဟော်တာလိုမျိုးဆိုပို့ဆူတာပေါ့တနိုင်ငံလုံးကျွန်တော်တို့ဟိုကတ်နဲ့ရှင်းလို့မရတဲ့နိုင်ငံတွေကျွန်တော်တို့နိုင်ငံဆိုပို့ဆူအများကြီးပဲအများကြီးရှိတဲ့အခါကျတော့ဒီကတ်ဟော်တာကြီးဖုန်းကြောပါမှာတတ်ထားရတယ်ဘာမှအသုံးတက်နေမှာမဟုတ်ဘူးတကယ်တော့ကျွန်တော်တို့လိုချင်တဲ့ customize ဆိုတာကဟိုအရင်ခေတ်က retro back ကိုပြန်သွားရလို့ပဲပြောရမလားဒီ public ကိုဖြုတ်လဲဝင်ပေးပြီးတည်တိုင်အောင်ကျွန်တော်ကဒီအထက်က battery အပိုလေးတစ်လုံးအောင်မိတဲ့ထဲထားမယ်တင်းကုံဒီဖုန်းအကောင်လို့ရှိရင်ဒီဘက်ထရီလေးဖြုတ်ပြီးတော့လဲလိုက်မယ်အဲ့လိုမျိုးပုံစံကိုကျွန်တော်ပြန်လိုချင်တာပေါ့နော်ဒါကျွန်တော်တယောက်တည်းအမြင်ပြောတာပါတခြားသူတွေတော့မသိဘူးဒါပေမဲ့ nothing ကအဲ့လိုမျိုးလုံးခွင့်မပေးထားဘူးဒီဖုန်းရဲ့ဘက်ထရီကိုလဲခွင့်မပေးထားဘူးဒီဘက်ပလိတ်ကိုဖြုတ်လိုက်တာနဲ့ဒီအောက်မှာသူဘက်ထရီ8ဒီဘက်ထရီအောက်နားမှာသူစားလေးရေးထားရပါဘောနော်ဒီဘက်ထရီကိုဖြုတ်ရင် main run ကြီးပြက်မယ်ဆိုတော့သူအောက်မှာတွင်းလေးလက်ကတ်ထား flame လေးလက်ကတ်ထားအဲ့ flame ကခွာနဲ့တန်းပြီးခွာမှတိနေမဲ့ပုံစံတော့သူတုံးထားတယ်ဆိုတော့ကျွန်တော်တို့ fully customize လုပ်ခွင့်ပေးထားတာမျိုးမဟုတ်နေပြန်ဘူးတကယ်တော့ तू သွားကျင်တဲ့ target ကကျွန်တော်တယောက်တည်းအမြင်ရဆိုရင် तू နောက်ထပ် accessories ကြီးထုတ်ရောင်းဖို့လုပ်ထားတာလို့ပဲမြင်တယ်ပေါ့နော်ဒီနေရာမှာကျွန်တော်တစ်ချက်ပြန်တွေ့ကြည့်ရမှာဟုတ်ပြီငါတို့ဒီဖုန်းပဲဝယ်လိုက်မယ်ပြီးရင်ထပ်မရတော့ဘူးဆိုတဲ့သူတွေအတွက်ဆိုရင်တော့ तू ဖုန်းကတန်လားဆိုရင်တော့တိတ်တန်တာပေါ့ဗျာဘာလို့လဲဆိုတော့ဒေါ်လာ200တဲ့ဖုန်းတစ်လုံးအနေနဲ့ဆိုရင် display ပိုင်းမှာ 6.67 inches AMOLED display 120Hz high refresh brightness အနေနဲ့ဆိုရင်လည်း 2000 nits peak brightness ရအောင်မယ် PWM frequency ဆိုရင်လည်းအမြင့်ဆုံးမဟုတ်ပေမဲ့ဘောင်ဝင်တန်းဝင်တိုင်း 60Hz ပါလာအောင်မယ်ဗျာနောက် battery ဆိုရင်လည်းဂင်ပြည့်ချက်ပြည့် 5000mAh မှာ 33W နဲ့ပေါ့နော်ဆိုတော့ performance အရဆိုရင်လည်း media တက်ခဲ့ dimensity 7300 5G chip ကိုအသုံးပေးထားရပါတော့ဆိုတော့ဒါဟာကျွန်တော်လောလောဆယ် official ဝင်လိုက်ဖုန်းတွေထဲမှာသူ့ရဲ့ performance ကတော့မနှဲဘူးလို့ပြောရမှာပေါ့နော်ဟိုကောင်းတယ်လို့အောင်ပြောလို့ရတယ် PI နေနဲ့တော့သွားမရှင်းနဲ့ပေါ့နော် PI နေနဲ့ရှင်းလိုက်မယ်ဆိုရင်တော့ PI နေထက်တော့နည်းနည်းနှိမ်ကောင်းနှိမ်နေမှာပဲဒါပေမဲ့သူ့ကိုကျွန်တော် day to day usage မှာတော့ဟို gain တွေလည်းကျွန်တော်ဆော့ပါတယ်အမျိုး heavy ဖြစ်တဲ့ gain တွေတနေကုန် time မဆော့ဘူးဆိုရင်ကျွန်တော်အမခံလို့အောင်ရပါတယ်ဒီဖုန်းရဲ့ performance ကအဆင်ပြေရဆိုတာထက်တော့ပိုပါသေးတယ်ဒီထဲမှာကျွန်တော်အပူရလိုက်တာ nothing UI ဒီ nothing UI ကဒီဖုန်းကိုကျွန်တော်တုံးရတာအကြိုက်ဆုံးအပိုင်းပဲဟိုတုံးရတာဗျာ nothing 2ဝင်มาတဲ့ကျွန်တော်သတိထားမိရဲ့ဒီ nothing UI 2.6 မှာပို့ပြီးတော့ smooth ဖြစ်လာသလိုသူ့ရဲ့ UI လေးတွေကလည်းဟိုအရန်လှလာတဲ့ just widget တွေပါဆိုကြည့်ရရှင်းနေရပဲဒါပေမဲ့ nothing ရဲ့ဒီ OS ကိုလည်းသူကနှစ်နှစ်ပဲ support လုပ်ပေးထားရဲ့ဆိုတော့ကနဲလို့နဲလို့နဲပေါ့နော်ဟိုတခုတော့ရှိရပါတော့သူတို့ကဒေါ်လာ200နဲ့ပဲရောင်းထားတာဖြစ်တဲ့အတွက်နှစ်နှစ်ပဲ support လုပ်ပေးမယ်ဆိုရင်တော့လေကျွန်တော်ဘက်ကဘာမှအများကြီး complaint တွက်တက်လို့တော့မရဘူးကင်မရာဘက်မှာဆိုရင်လည်းသူစီတဲ့ဝင်ကျင်မှာအကောင်းဆုံးတော့မဟုတ်ဘူးဆိုပေမဲ့ပုံမှန်ကျွန်တော်တို့ day to day usage မှာသုံးဖို့အတွက် main sensor 50 megapixel ပါလာမယ်။နောက် portrait sensor လိုမျိုးပါလာမယ်။ကျွန်တော်စမ်းကြည့်ရတဲ့တော့ကတော့13ဝင်ကျင်ဖုန်းနေထဲမှာသူ့ထက်ကင်မရာကောင်းတဲ့ဖုန်းတွေလည်းရှိပါသေးတယ်။ဒါပေမဲ့ကိုကပုံမှန် social media တင်ဖို့လောက်နောက်မိသားစုပုံတွေပါညာနည်းနည်းမှတ်တမ်းလေးလောက်ပဲရိုက်မယ်ဆိုရင်တော့လည်းအဆင်ပြေတာသိချတယ်။နောက်သူက portrait မှာလည်း 2x portrait နဲ့ရိုက်လို့ရအောင်လုပ်ပေးလိုက်တဲ့အတွက် focal length ကြီးများတဲ့သူတွေအတွက်ဆိုရင်လည်းဒါပြဿနာရှိမနေဘူး။အဲ့တော့ကျွန်တော်ကြိုက်လားဆိုရင်တော့ကျွန်တော်ကတော့တိတ်တော့မကြိုက်ဘူးဘာလို့လဲဆိုတော့နိုင်မှုနဲ့ရိုက်တဲ့ပိုင်းမှာနည်းနည်းလေးစုပ်တယ်နောက်တစ်ချက်ကကျွန်တော်ပုံမှန်ရိုက်တဲ့ဒီလိုက်တွေမှာ color အရန် vivid ဖြစ်လွန်တယ်ပေါ့နော်ဆိုရွှဲတောက်နေတဲ့ဘက်ကအရန်သွားလွန်တယ်အဲ့နှစ်ချက်ကြောင့်ကျွန်တော်ကတော့တိတ်သဘောမကြိုက်ဘူးပေါ့နော်ဒါက nothing ကမတည်ဘူးလားဆိုရင်တော့လည်းမဟုတ်ဘူးတည်တယ် CMF ကဘာလို့လဲဆိုတော့သူပထမဆုံး update ပေးတဲ့အချိန်မှာနိုင်မှုကို optimize လုပ်ပေးထားတယ်ဒီ color vivid ဖြစ်တာကိုပြင်ပေးထားတယ်သူရေးလာတယ်ကျွန်တော်သတိထားမိတယ် update လုပ်လိုက်တော့ဒါပေမဲ့အခုချိန်ဒီ update လုပ်ပြီးသွားတယ်ကျွန်တော်ထပ်ပြီးဆန်းရိုက်တဲ့ပုံတွေမှာလည်းအဲ့အတိုင်းပဲဆိုတော့ဘာမှအပြောင်းလဲတာမရှိသေးဘူးဆိုတော့ဒီဟာကိုသူတို့ပြင်တော့ပြင်နေသေးတယ်မအောင်မြင်သေးတဲ့အနေအထားမှာပဲရှိနေသေးတယ်လို့ပဲပြောရလိမ့်မယ်ကျားဒီဇိုင်းပိုင်းအရကြည့်မယ်ဆိုရင်တော့ထုံးစံတိုင်းအမြင်ရနှမျိုးကွဲကောင်းကွဲလိမ့်မယ်ပေါ့နော်တချို့တွေကြတော့လေဒီစကူကြီးပေါ်နေတာကိုကြိုက်ကြတယ်တချို့တွေကြတော့လေဒီစကူကြီးပေါ်နေတာကိုမကြိုက်ကြဘူးဒါပေမဲ့ကျွန်တော်ဒီတူတွေ user ဆိုတာဒီစကူကြီးပေါ်နေတာကိုမြင်လို့လေကျွန်တော်တို့ကဘာမှအနောက်ရှက်ဖြစ်နေတာမျိုးတော့မရှိဘူးပေါ့နော်
အဲတခုတတိထားမှာတော့ရှိရဲ့အဲ့ဒါဘာလဲဆိုတော့သူ့ရဲ့စကူတွေကအဖြုတ်တက်အရန်များလို့နေဆိုရင်တော့လစ်သွားနိုင်တယ်ဘာလို့လဲဆိုတော့အပွားအစ်လေး line တွေကတိမ်တိမ်လေးလုတ်ပေးထားရပါတော့ကျွန်တော်ဖြုတ်တဲ့အခါမှာတတိထားပြီးဖြုတ်ရတယ်ဆိုတော့အဲ့ဒါလေးတော့ဒီဖုန်းဝင်မယ်ဆိုရင်တတိထားလိမ့်မယ်လို့ထင်တယ်နောက်ဖုန်းကဒီ baby wig ကိုနည်းနည်းကားလုံးတယ် wig ကိုနည်းနည်းကားလုံးတဲ့အခါကျတော့ကျွန်တော်လက်သေးရဲ့သူဆိုရင်လူမျိုး grid လုတ်တဲ့နေရာမှာနည်းနည်းလေးတော့လက်နာလိမ့်မယ်အဲဒါပေမဲ့အဲ့လိုကားထားတာဘယ်နေရာမှာပူကောင်းသွားလဲဆိုတော့ကျွန်တော်တို့စာရိုက်တဲ့နေရာမျိုးတွေရုပ်ရှင်ကြည့်တဲ့နေရာမျိုးတွေဒီလိုမျိုးပါညာပေါ့နော် display နည်းနည်းပိုကျဲသွားတယ်ဆိုတော့ခန်းစားချက်မျိုးရနေတိုင်းမှာပိုကောင်းသွားတယ် design ဘိုင်းနဲ့ပတ်သက်ပြီးကျွန်တော် complaint တက်ချင်တာတခုရှိရဲ့အဲ့ဒါပါလဲဆိုဒီအောက်ဘက်ကလှည့်ပြီးဖြုတ်လို့ရတဲ့နေရာလေးပေါ့နော်အဲ့ဒါအပေါ်ဘက်မှာကင်မရာဘန်းထွက်နေလို့မျိုးသူကအပြင်ဘက်ကိုထွက်နေတာအပေါ်ဘက်ကကင်မရာဘန်းကကျွန်တော်လက်နဲ့အမြဲထိတွေ့နေတဲ့နေရာမဟုတ်တော့တော့ပြဿနာမရှိဘူးဗျာဒါပေမဲ့ဒီအောက်ဘက်ကဒီအလုံးလေးကကျွန်တော်လက်နဲ့အမြဲလိုဒီမှာထိတွေ့နေတဲ့နေရာဖြစ်နေတဲ့အခါကျတော့ကိုင်တဲ့နေရာမှာတော်တော်ထောက်တယ်အဲ့ဒါလေးကတော့တစ်မျိုးဖြစ်တာအမှန်ပဲနောက်audio သူက mono speaker ကိုပဲတုံးပေးထားရပါတော့ဒီတစ်ချက်ကအတန်ထွက်ကျဲတယ် audio quality ကောင်းလဲဆိုပေမဲ့လည်းကျွန်တော်တို့နည်းနည်းလေးပြန်စဉ်းစားရမယ်အထင်မှာပါကောင်းပါလိမ့်မယ် okay ဆိုတော့ဒါ nothing ကထုတ်ခဲ့တဲ့ CMF phone 1ရဲ့ကျွန်တော်ရဲ့ personal thought review ပါအဲတက်လောကမှာကျွန်တော်ခံထားတာတခုရှိရပါတော့အဲ့ဒါဘာလဲဆိုတော့ first generation အနေနဲ့ထွက်လာတဲ့ product တွေကအမြဲလိုဒီ end user တွေဟိုပေးစမ်းလိုက်တဲ့သဘောပဲမင်းတို့ဝယ်ပြီးစမ်းမင်းတို့စီက feedback ကိုယူပြီးတော့ငေါ second generation မှာအဲ့ဒါတွေကို fix လုပ်ပေးတယ်အားမျိုးကျွန်တော်ကြုံခဏခဏကြုံခဲ့မှုရယ်အဲ့ဒီအတွက်ကြောင့်ကျွန်တော်အဲ့လိုမျိုးအမြဲတတ်မှတ်ထားတယ်ဆိုတော့ကျွန်တော်တို့အနေနဲ့ဟိုအကြံပေးချင်တာကတော့ CMF phone ကိုဝယ်ချင်တဲ့ဆိုရင် second generation လောက်တော့စောင့်သင့်တယ်လို့မြင်တယ်ဒါမှမဟုတ်ကဒီ CMF phone 1ကိုပဲဝယ်တော့မယ်ငါအရင်မရတော့ကိုင်ချင်နေပြီလက်တော်ဖုန်းကလည်းတုံးချင်နေပြီဒီဟာလေးပုံစံဒီဇိုင်းလေးလည်းကြိုက်တယ် UI ကောင်းကောင်းလေးလည်းလိုချင်တယ်ဆိုရင်တော့လည်းကျွန်တော်အနေနဲ့တားဆရာတော့မရှိဘူးဒါပေမဲ့နည်းနည်းလေးထပ်ဆိုင်မယ်ဆိုရင်တော့ nothing 2A ကိုရလိမ့်မယ်အဲ့လိုတော့နည်းနည်းပြန်ပြီးတော့တွက်ပေါ့လို့ပဲပြောရင်အဆုံးထိကြည့်ပြတော့ကျေးဇူးအများကြီးတင်ပါတယ်ဗျ